ရန်ကုန်တိုင်းဒေသကြီးဆယ်မြို့နယ်မှာကျင်းပခဲ့တဲ့အခြေခံမဲဆန္ဒရှင်စီးရင်တွေမှာပြည်သူတွေရဲ့ပြင်ဆင်ချက်တွေကိုဧပြီလ22ရက်နေ့ကစတင်ကတပတ်အတွင်းဆောင်ရွက်မှာဖြစ်ပြီးပြင်ဆင်ပြီးမဲဆင်းကိုရွေးကောက်ပွဲရမတိုင်မီထပ်မံကျင်းပမဲ့မဲဆင်းမှာကြီးရှုနိုင်မှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲဥက္ကဋ္ဌဦးကိုကိုကပြောပါတယ်အဆိုပါဆယ်မြို့နယ်မှာအခြေခံမဲဆင်းကျင်းညာမှုကိုမတ်လ30ရက်နေ့ကနေဧပြီလ12ရက်နေ့အထိ14ရက်ကြာဆောင်ရွက်ခဲ့တာဖြစ်ပြီးအမည်စရင်းမှားရွင်မှာကပုံစံ3နဲ့တောင်းခံခြင်းအချက်လက်မှားရွင်မှာကပုံစံ4ကငယ်နဲ့တောင်းခံခြင်းကွယ်လွန်သူတွေနဲ့မဲပေးခွင့်မရှိသူတွေပါဝင်နေပါကပုံစံ4နဲ့ကန့်ကွက်ခြင်းတို့ကိုပြည်သူတွေကရှောက်ထားတောင်းဆိုရတာဖြစ်ပါတယ်အခြေခံမဲဆင်းကျင်းညာမှု14ရက်ပြည့်ပြီးနောက်မှာကော်မရှင်အပိုင်းကပြင်ဆင်ပေးဖို့ဖြည့်ဆွတ်ပေးဖို့ပယ်ဖျက်ပေးဖို့ကိုတပတ်အတွင်းမှာလုပ်မယ်လို့ဦးကိုကိုကပြောပါတယ်ဒါအပြင်ကျင်းညာပြီးစီးသွားတဲ့ဆယ်မျိုးနယ်မှာပြည်သူတွေမဲဆင်းကိုစိတ်ဝင်တစားလာရောက်ကြည့်ရှုရမှာတမျိုးနယ်နဲ့တမျိုးနယ်မတူညီပဲမဲဆင်းရှိလူဦးရေရဲ့90ရာခိုင်နှုန်းအထက်လာရောက်ကြည့်ရှုတဲ့မြို့နယ်တွေရှိသလို3ပုံတစ်ပုံတောင်လာရောက်ကြည့်ရှုခြင်းမရှိတဲ့မြို့နယ်တွေလည်းရှိကြောင်းနဲ့ကြံရှိတဲ့မြို့နယ်တွေမှာမဲဆင်းကျင်းညာရမှာအခုထက်ပိုမိုထိရောက်တဲ့နှိုးဆော်မှုတွေဆောင်ရွက်ဖို့လိုအပ်ကြောင်းမဲဆင်းအသိပညာပေးလုပ်ငန်းတွေမှာပါဝင်ဆောင်ရွက်နေတဲ့အရက်ဘက်အဖွဲ့အစည်းတွေကတာဝန်ရှိသူတွေရဲ့ပြောကြားချက်အရသိရပါတယ်ရန်ကုန်တိုင်းဒေသကြီးမှာဒုတိယအဆင့်အနေနဲ့မြို့နယ်14မြို့နယ်နဲ့တတိယအဆင့်အနေနဲ့မြို့နယ်21မြို့နယ်ခွဲခြားသတ်မှတ်ကအခြေခံမဲဆင်းကိုဆက်လက်ပြုစုလျက်ရှိတယ်လို့သိရပါတယ်။လက်ရှိမှာဒုတိယအဆင့်အနေနဲ့မဲဆင်းပြုစုနေတဲ့မြို့နယ်14မြို့နယ်မှာဒဂုံတောင်ပိုင်းမြို့နယ်၊ဒဂုံမြောက်ပိုင်းမြို့နယ်၊ဒဂုံအရှေ့ပိုင်းမြို့နယ်၊မြောက်ဥက္ကလာပမြို့နယ်၊တင်ငန်းကျုံမြို့နယ်၊တန်လျင်မြို့နယ်၊ကြောက်တန်းမြို့နယ်နဲ့သုံးခွာမြို့နယ်တို့ဖြစ်ပါတယ်။ဒါအပြင်ခရမ်းမြို့နယ်အင်းစိန်မြို့နယ်မင်္ဂလာတုံမြို့နယ်ရွှေပြည်သာမြို့နယ်လှိုင်းသာယာမြို့နယ်ထန်းတပင်မြို့နယ်တို့ဖြစ်တယ်လို့လည်းသိရပါဗျ။